အခုခေတ်ငွေဈေးနဲ့ဒီ gaming laptop တွေကလည်းဈေးကြီးတာနဲ့ဆိုလို့ရှိရင်အခုကတော်တော်များများ gaming laptop တွေကအနာမကတ်နိုင်တဲ့လောက်ပဲနာမည်ရှိတဲ့ဒီ reputable brand တွေကဆိုလို့ရှိရင်အဟောင်းပြောတာမဟုတ်ဘူးเนาะနောက်ဆုံးဒီ latest gen gaming laptop တွေဆိုလို့ရှိရင်ပို့လို့ဆိုသေးတယ်အခု showcase လုပ်ပေးမယ် MSI Katana 15ဆိုတဲ့ကောင်က Nvidia ရဲ့ RTX 4050ရဲ့13 gen Core i7 CPU ရဲ့အဲ့နှစ်ခုပါတာပေါ့မှာဈေးကအရင်မကြီးဘူးဒေါ်လာ1250နဲ့ဝယ်လို့ရမယ်ဆိုတော့ AAA title နည်းနည်းပါးပါးဆော့မယ် Overwatch တို့ CS2 တို့လိုမျိုး esports title တွေကို 1080p 144Hz လောက်မှာဆော့ဖို့အတွက် gaming laptop ရှာနေတဲ့သူဆိုလို့ရှိရင်ဒီဗီဒီယိုကိုတစ်ချက်ဆက်ကြည့်ကြည့်လိုက် Okay TBH Labs နဲ့ကြိုဆိုပါရစေ Katana series က MSI ရဲ့ဒီ budget အသားပေး lineup လို့ပြောလို့ရတယ်သူရဲ့ဈေးတွေကဒေါ်လာ900နဲ့1000ဝန်းကျင်လောက်ကနေပြီးတော့စပြီးတော့ရှိတယ်သူက price to performance ကိုဦးစားပေးတဲ့ series ပေါ့နော်ဒီ fancy feature တွေမပါဘူးgame ဆော့ဖို့ပဲအဓိကထုတ်ထားတဲ့ gaming laptop စစ်လို့ပြောလို့ရတယ် price to performance gaming laptop စစ်ပေါ့ဆိုတော့ဒီ Katana 15ကလည်း design ပိုင်းမှာသူကရိုးရိုးရှင်းရှင်းနဲ့ functional ဖြစ်တဲ့ဘက်ကိုရောက်တယ်ဘာမှအစာပလာတွေတိတ်မထည့်ထားဘူး all black လုံးဝစစ်ကြီးဘာ accent color မှတော့မပါဘူး MSI logo ကိုလည်းအနီရောင်မဟုတ်ဘဲနဲ့အနက်နဲ့မြင်ရရုံလောက်ပဲထည့်ထားတာ minimal ဖြစ်လွန်းပြီးတော့ဒါရိုးရှင်းလွန်းတဲ့ design ပေါ့နော် body မှာ RGB ဘာညာလည်းမပါဘူး keyboard မှာလည်း4 zone RGB ပဲထည့်ပေးထားတယ်ဒါပေမဲ့ office laptop နဲ့တူလားဆိုတော့အဲ့လိုလည်းမတူပြန်ဘူးဒီ lid ပေါ်ကအချိုးအကွေ့တွေရဲ့ body အထူရဲ့ပုံစံလေးကိုကြည့်လိုက်ရင်လည်းဒါ gaming laptop ဆိုတာကလည်းသိတာနေတော့မယ် all plastic body ဆိုတာကတော့သိတာတယ်တေချာကြည့်မယ်ဆိုလို့ရှိရင် body ပေါ်က parts တစ်ခုနဲ့တစ်ခုနဲ့ဆက်ထားတဲ့နေရာတွေကနည်းနည်းလေးချစ်ဖြစ်တဲ့ပုံစံကတော့ရှိနေတော့မယ်ဒီဈေးဝန်းကျင် laptop တစ်လုံးအနေနဲ့ကတော့အရင်အပြစ်ပြောစရာမဟုတ်ဘူးဆိုပေမဲ့ဒီတက်တရရလေးရမယ်ဆိုရင်တော့ပိုကောင်းတာပေါ့နော်flex ကတော့ဒီ keyboard deck နေရာနဲ့ list pad လောက်နေမှာနည်းနည်းရှိမယ် hinge ကတော့နည်းနည်းပြောတဲ့ဘက်ကိုသွားမယ်ဒါပေမဲ့ wobble ဖြစ်ရလောက်အောင်ချောင်းကြီးဖြစ်ရလောက်အောင်တော့လည်းမဟုတ်နေပြန်ဘူးဒီ laptop ရဲ့အထူကတော့ 24.9 mm ဆိုတော့နည်းနည်းလေးထူတဲ့ဘက်ကိုသွားတယ်အလေးချိန်ကလည်း 2.25 kg 9 ပေါင်ပေါ့နော်အဲ့လောက်ရှိတယ်ဆိုတော့ဟိုဒီတည်သွားဖို့ဆိုတာထက်အိမ်မှာပဲ game ဆော့ဖို့တော့ပိုအဆင်ပြေတယ်ဒါပေမဲ့ဒီလိုမျိုး gaming laptop တွေကသူ့ရဲ့ပြိုင်ဘက်တွေဥပမာအဖြစ် Acer Nitro 5တို့ Dell G15 တို့အဲ့ဒါနဲ့ရှင်လိုက်လို့ရှိရင်ပေါင်ဝက်လောက်ပိုပေါ့တယ် ports တွေကအခုပြထားသလိုပဲစုံစုံလင်လင်ပါတယ်ဒီကောင်မှာ SD card reader မပါဘူးပြီးတော့ Type C port ကနေအသွင်းလို့မရဘူးအဲ့ဒါလွယ်လို့ရှိရင် gaming laptop တစ်လုံးအတွက်လုံလောက်တဲ့ port selection တွေရှိတယ် security အတွက်က fingerprint scanner မပါဘူး Windows ဆက်လို့ login လည်းမပါဘူးမပါဘူး login ဝင်မယ်ဆိုလို့ရှိရင် password ရိုက်ပြီးတော့ပဲဝင်ရမယ်ဒါပေမဲ့အားရစရာကောင်းတာသူ့ရဲ့ keyboard ဒီ build quality ကတိတ်အားရစရာမရှိနေတာမို့လို့ဒီ keyboard ကိုလည်းဒီလောက်တော့ကောင်းမယ်လို့ကျွန်တော်မမျှော်လင့်ထားဘူးပေါ့နော်ဒါပေမဲ့တကယ်တမ်းသုံးကြည့်လိုက်တဲ့အချိန်မှာဒီကောင်က 1.7 mm key travel ရတဲ့သူ့ရဲ့ keyboard ကစာရိုက်လို့တော်တော်လေးကောင်းတယ်ဒီ feedback တွေ response တွေကလည်းအနေတော်ပဲပြီးတော့ခုနကပြောခဲ့သလိုမျိုးပဲ तू က single zone မဟုတ်ဘဲနဲ့เนาะ Parky RGB မရဘူးဆိုရင်တော့မှ4 zone RGB ထည့်ပေးထားတယ်ဆိုတော့မတူတဲ့အကြောင်းလေးတွေအတွဲဆက်လေးတွေတော့နည်းနည်း shortcut လို့ရအောင်မယ် number ကိုလည်းသူတို့ရအောင်တော့ထည့်ပေးထားသေးတယ်ပြီးတော့ arrow key တွေဘေးမှာလည်း enter key တစ်ခုထည့်ပေးထားသေးတယ် trackpad ကတော့ဒီ gaming laptop စစ်မှုလို့လာတော့မသိဘူးခုမြင်ရတဲ့အတိုင်းပဲတော်တော်လေးသေးတယ်surface ကလည်းဒီကောင်က plastic key ဖြစ်တယ်ကျန်းရှာနဲ့ smooth သိမဖြစ်ဘူးဆိုတော့ဒီ tracking အတွက်ရော gesture အတွက်ရောသုံးရတာ user experience ကတော့ကောင်းမနေဘူး display ကလည်း gaming only အတွက်ပဲတင်တော်တယ်လို့ပြောရမယ်သူက 1080p 144Hz IPS panel quality ကတော့အရန်ကောင်းတဲ့ထဲမှာမပါဘူးအထူးသဖြင့်ကျွန်တော် color မှန်ဖို့လူတဲ့သူတွေအတွက်က sRGB က 69% coverage နဲ့ DCI-P3 က 49% ပဲရမယ်ဆိုတော့ color တွေကနည်းနည်းလေး muted ဖြစ်မယ်ပေါ့နော်နည်းနည်းလေးအယောင်6မယ်ပေါ့အရင်မစိုးဘူးပေါ့ brightness ကလည်း250 nits ဝန်းကျင်လောက်ထိပဲရှိမယ်ဆိုတော့ indoor usage လောက်အတွက်ပဲလုံလောက်ရှိမယ် outdoor အတွက်ကိုသုံးလို့ကောင်းမှာမဟုတ်ဘူးဒါမျိုး display တွေကလည်းဒီဈေးဝန်းကျင် gaming laptop တွေမှာပုံမှန်ပဲဒီတဲ့ပိုကောင်းတဲ့ display လို့ရှိရင်ပိုဈေးကြီးမယ် productivity အတွက်ပါတွဲသုံးနေတယ်ဆိုလို့ရှိရင်ဒီ laptop ကခင်ဗျားအတွက်မဟုတ်ဘူး game ဆော့ဖို့အတွက် 144Hz ကတော့အလုပ်ဖြစ်တယ် response time တွေလည်းမြန်တယ် fast paced game တွေမှာတော့မှ ghosting မှညာဖြစ်တာမျိုးသိမရှိဘူးဆိုတော့ခင်ဗျားကဒီ open world game တွေကိုအယောင်ဆူဆူတက်တောက်လေးနဲ့လက်ပတ်တက်လေးသိရမလားဇိမ်ခံပြီးတော့ကြည့်ကျင်တဲ့သူဆိုလို့ရှိရင်တော့ဒီ display မျိုးကသိမမိုက်ဘူးဒါပေမဲ့ဒီ laptop ကအဓိကဦးတည်ပြီးတော့ထုတ်ထားတဲ့ဒီ competitive game တွေကို refresh rate များများနဲ့စစ်သက်သက်နဲ့ဆောကျင်တဲ့သူဆိုလို့ရှိရင်တော့ဒီ display ကိုသဘောကျကောင်းကြလိမ့်မယ်သူ့မှာပါတဲ့ 2 watts down firing speaker နှလုံးကတော့မဆိုးဘူးလို့ပြောလို့ရတယ်
ဒီကောင် loud and clear enough ဖြစ်တယ်အဆင်ပြေတယ်ပေါ့ဗျာGPU အတွက်ကိုကြတော့ Nvidia ရဲ့ RTX 4050 ကိုသုံးထားတယ် GPU power draw ကို dynamic boost နဲ့105 watt အထိ support ပေးတယ်ဆိုတော့450ရဲ့တကယ် performance အစစ်ထွက်တယ်လို့ပြောရမှာပေါ့နော်တချို့သင်းနိုင်လိုက် laptop တွေမှာRTX 450တော့ပါပါရဲ့ဒါပေမဲ့50 watt DDP နဲ့ကောင်းနေအဲ့မျိုးတွေထက် FPS ကိုအများကြီးပုံများများကိုရမယ် gaming performance က AAA တော်တော်များများကို 1080p high setting လောက်ဝန်းကျင်မှာ80-80 FPS အဲ့လောက်ဝန်းကျင်လောက်ကတော့ရမှာပဲ Overwatch တို့ Dota တို့လိုမျိုး competitive game တွေဆိုလို့ရှိရင်144 Hz မှာဆော့ဖို့အတွက်144 frame per second အပြည့်ရမယ် dedicated GPU ကနေပြီးတော့ display ကိုဓာတ်ရိုက်သွားအောင်လုပ်ထားတဲ့ max switch တွေပါတယ်အဲ့ကောင်တွေလည်းပါတယ်ဒါလည်းမိုက်တယ်အရင်နှစ်တွေတုန်းကဆိုလို့ရှိရင် max switch တွေကနည်းနည်းလေး mid range level gaming laptop တွေမှာလောက်ပဲပါတာဒီလိုမျိုး budget level တွေမှာပါလို့မရှိဘူးသူ့မှာသုံးထားတဲ့ CPU က Core i7-13620H ဆိုတဲ့ processor ဒီကောင်က10 core 16 thread CPU boost clock က 4.9 GHz အထိရတယ်ဆိုတော့ CPU performance ကသူ့ဈေးနဲ့ဆိုရင်တော်တော်လေးကျန်းတယ် clock speed ပိုများလာတာမို့လို့အရင်တုန်းကဒီ generation 12650H ဆိုတာနဲ့ရှင်လိုက်ရင်အများကြီးပိုမြန်သွားမယ်ဒီ efficiency core တွေကလည်းပိုများလာပြီးတော့ multi threaded performance မှာတိတိကျကျပိုကောင်းတယ်ဆိုတော့ gaming မဲ့ဖြစ်ဖြစ်တခြား CPU performance လိုတဲ့ workload တွေမှာပဲဖြစ်ဖြစ်ဒီ CPU နဲ့မလုံလောက်စရာအကြောင်းကတော့သိမရှိလောက်ဘူးရယ်ဆိုတော့လေပေါ်နေရာလေးတွေနည်းနည်း short ပြီးတော့ GPU CPU benchmark တွေနဲ့ gaming benchmark တွေနဲ့ကိုကျွန်တော်တို့အခုဒီမှာပြပေးမယ်ပြီးတော့ဒီကောင်က Nvidia ရဲ့ RTX 40 series GPU ဖြစ်တဲ့အတွက်ဒီကောင်မှာအားသာချက်လေးတွေရှိတယ်ဥပမာ DLSS 3တို့ray tracing တို့ Nvidia reflex တို့လိုမျိုး gaming အတွက်ပိုကောင်းမဲ့ feature တွေပါမယ်အခုဆိုလို့ရှိရင် DLSS 3 support လုပ်တဲ့ game တွေကတော်တော်များများရှိနေပြီ DLSS 3 ဖွင့်လို့ရတဲ့ game တွေမှာဆိုရင် FPS ကတိတိကျကျကြီးကိုပိုတိုးတက်လာတယ်frame generation ပေါ့နော် frame တစ်ခုနဲ့တစ်ခုနဲ့ကြားထဲမှာ buffer frame တစ်ခုကိုညှက်ထည့်ပေးလိုက်တဲ့ဟာပေါ့နော် resolution မှာလည်း upscale လုပ်ပေးတယ် game ပေါ်မှာမူတည်ပြီးတော့ဒီ performance FPS ပေါ့နော် raw FPS က2ဆ3ဆလောက်အထိကိုတက်တာမျိုးရှိတယ်ဆိုတော့ DLSS 3 support က gaming laptop တွေမှာအရေးကြီးတယ်အခုအသစ်ထွက်ထားတဲ့ DLSS 3.5 မှာဆိုရင်သူက ray tracing ရဲ့ visual တွေကိုပိုကောင်းအောင်လုပ်ထားတဲ့ ray reconstruction ဆိုတဲ့ကောင်မှာပါလာပြီဆိုတော့အဲ့ဒါကိုအကောင်းဆုံးဥပမာပေးလို့ရတဲ့ game ပေါ့နော် Cyberpunk 2077 မှာဆိုလို့ရှိရင် visual quality ရော performance ကိုရောတိတိကျကျကိုပိုကောင်းအောင်လုပ်ပေးထားတယ် reflection တွေကလည်းကျွတ်စင်ကြီးမိုက်တယ် shadows တွေကိုပါတိတိကျကျပြပေးနိုင်တယ်ဆိုတော့ game ကိုတကယ်အပြင်က real life နဲ့ပိုတူသွားစေတယ်လောလောဆယ်တော့ DLSS 3.5 support လုပ်ထားတဲ့ game တွေက Cyberpunk 2077 ရဲ့ Portal RTX ရဲ့ပြီးတော့ Alan Wake 2ရဲ့အဲ့လောက်ပဲရှိသေးတယ်ဒါပေမဲ့နောက်ပိုင်းမှာထပ်ထွက်မဲ့နာမည်ကြီး game တွေမှာလည်း DLSS 3.5 support ကပါလာဦးမှာပဲဆိုတော့ဒါမျိုး game တွေကိုဆော့ဖို့အတွက် Nvidia ရဲ့ Beyond Fast GeForce RTX 40 series laptop တွေကလုံးဝမိုက်တယ် battery life အတွက်ကိုဒီကောက်မှာ 53.5 watt hour battery ထည့်ပေးထားတယ် gaming laptop တွေရဲ့ထုံးစံအတိုင်းပဲ battery ကတော့အရန်ခံတဲ့ထဲမှာမပါဘူး50% brightness လောက်နဲ့ video playback လုပ်မယ်ဆိုရင်9နာရီခွဲလောက်ရမယ် web browsing အတွက်ဆိုရင်9နာရီလောက်ရမယ်ဆိုတော့ဒါမျိုး gaming laptop တွေထဲမှာတော့ဒါပုံမှန်ပဲပေါ့နော် average လောက်ပဲဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ gaming laptop က game ဆိုမှ game ဘာမှစိတ်ဝင်စားဘူးဆိုတဲ့သူတွေအတွက်ရယ် CPU power ကောင်းကောင်းလိုချင်တဲ့ engineering လိုမျိုးတချို့ profession တွေအတွက်ရယ်အဆင်ပြေလောက်တယ်ဈေးအရန်မကြီးပဲနဲ့ performance ကောင်းကောင်းနဲ့တာမန် issue မရှိတဲ့ laptop တစ်လုံးကိုရှားနေတယ်ဆိုရင်ဒီကောင်ကခင်ဗျားတို့အတွက်ဖြစ်နိုင်လိမ့်မယ်ဆိုတော့ခင်ဗျားတို့ရော gaming laptop တစ်လုံးမှာဘာတွေကောင်းဖို့လိုတယ်လို့ထင်လဲဘယ်လို gaming laptop တွေကိုရွေးဝယ်ဖြစ်လိမ့်မယ်လို့ထင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခေါ်သွားလို့ရပါတယ် okay နောက်နေ့မှတွေ့ရပါ